အားဝဲမင်းကပါကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့ရဲ့ချစ်လာတော့တကယ်ရင်ပေါကြီးအဆိုတော်စင်ကာဟုတ်အဆိုတော် streamer youtuber actor actor tiktoker DJ Putta အဲ့လိုက်တော့ဒီနေ့မှာတော့ပေါကြီးရဲ့ဒါကြာသေးခင်အမလောလောလတ်လတ်အစ်စ်ထွက်ရှိတာတဲ့တချင်းလေးပေါ့နော် music video နာမည်ရပါBest in the loss. Huh? Boss in the last mode. Sauce in the best. What the fuck, bro? Yeah, like, I'll keep it up. I the chain level, no, you know, who bought a boss in the loss in the rally, you know, reaction low, my people are there. Okay, okay. Reaction low came up. We are losing your little. The cool little. Ah, hello. Reaction low, good. ကဲဆမ်းနေဝန်နေနေပေးနေပြီဝန်နေနေပေးနေအဲ့ MSI laptop ကြီးမိုက်တယ်ဗျာငေါ loss in the bus ဟောအီဟုတ်ပြီ DJ Wiz အဲအဲ့မှာဒီအဲ့မှာဒီအားရည်ဖျောင်းနိုင်3ချောင်းအဲအဲ့ဘာကိုချီညွှန်းနေလို့ထင်လဲ DSP 3ရောက်ပေါ့3လက်မှာဟောအေးဟုတ်တယ် DSP 3ရောက် DSP 3ရောက်ဟုတ်တယ်မလားပေါကြီးကိုပြင်ဖုန်းတက်မိမယ်မဟုတ်ဘူးဆိုပါချာမဟုတ်ဘူးဆိုပါချာအေးဝိုင်းပလင်းနေနေပေါ့ဝိုင်းနဲ့ခမင်းရော်နေပေါ့ဒါကဝိုင်းတောက်လို့လားပေါကြီးကတော့အဲ့ပြောအောင်ပိတ်သက်ကြည့်တော့ဒါအတူယူမမဆိုလို့ကလေးဒါပေါကြီးကဝိုင်းလုံးဝမတောက်ဘူးပြင်မှာအရက်နဲ့ပတ်သက်ရင်သူတကယ်ပွဲကြီးပွဲကောင်းနေရောက်မှသာလင်းသူဟိုလောက်စတောက်တယ်ဗလားspinal fluid spinal fluid mode เนาะนะครับกลีตอดเลย emotional damage แกซะตอมเลย when you now around come back baby please come back อ่ะอย่ามาเรน่าดกาอีอ่ะไอ้ตะเกยอีวะเรน่าละบามาเรน่าดกาเนี่ยนี่ဝင်ละซีดันอ๋อซีดันโอ้ดาวคันคันอ่ะမရောက်လေဒီမှာနောက်ကြနေအမောင်ဟေးဟုတ်ကဲ့ဩဒိတ်တာငရဲပြီမှာဒိတ်တာဩဟဲ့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 ဘာလဲရံတွေးလေလားဟာဟဲ့လိုက်ကောင်းမလေးကိုဒိတ်တာဟမ်ဝိုင်းနဲ့ထမင်းကြော်ပဲကျွေးဖြစ်တယ်အဲ့ဒါကြောင့်အင်ကိုစိုးမင်းရအဲ့ဒါကြောင့်အင်ကိုစိုးမင်းရအဲ့ဒါကြောင့်အင်ကိုစိုးမင်းရကဲဆက်သွားမယ်အော်ရပါဘာလို့လဲငါသိပြီခရမ်းရင်ဒီစော့လိုနေတာအော်ရုပ်သားပဲလုပ်နေတကူလိုသေးတယ်ဟောလာလာအဲချင်းလိုနေတာအာလူကျော်နဲ့အဲဘာလဲလာလာလာအာအဲတော့ဒီတော့ဟာအာလူရော်လည်းဒီလေးပါဟာရော်အဲ့ဒါလေးခဏလေးခဏလေးအဲ့ဒါလေးနဲ့ပါပြီဒီနောက်ကြာတော့တရားနည်းနည်းဟိုဟာဖြစ်မှရမယ်တရုတ်ပြအဲအဲ့တော့မင်းကမျက်စိတည်းသွေးကြာလိုက်ပါအဲငါအဲ့ဒါငါဘီရလောက်အဲကြာလာပြီနာနည်းနည်းတွေ့ပါနည်းနည်းတွေ့နည်းနည်းတွေ့အဲ့ဒါတော့ဒီအဲ့ဒါဟိုလေဟာလိုက်မတ်စီလာကောင်ဝိစာ DJ လုံးပြောတာဟုတ်တယ်ဘယ်လိုဆက်ကိုကျွန်တော်လည်းကြည့်နေအဲ့တခုတော့သတိထားမိဟမ်ဝိစာဒီတပုတ်လုံးမှသွားတာပဲပလာဒါရိုက်ချင်းနော်အာဟေးကောင်းလေးပါလို့နဲ့ကောင်းလေးပါလို့နဲ့ကောင်းလေးလွတ်လိုက်ဟိုဒါစင်ဒရဲလာဟုတ်ကစီတန်ရင်းတာဟာကြီးတယ်ဒါကြီးကလည်းရှော့ပါပြူစားခံရရအာအိမ်နိုင်ရရောက်လာပြီပြူစားပါအမတီတရပေါ်တီနေကြီးတော့အဲ့လို
哎呀，好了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 ，松龙干的啥子我不要我不要看你啊比我的妈呀那么大声好你还有妈呀哎呀就一样啊就一样好大都都是给我们过来哎呀哎呀哇你好这个人对你好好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 的哦，没比嘛，都让面孔微都让起有啊。哎，我们不让，我讲面孔微让我，有让我嘛？还有呢？哎哇，他王一龙，哎，他是王一龙，他六个。啊，亲一龙在内湾打嘞。哎呀，比歪了。哦，马吉，这都没话题了呀。他爸来滴了，没啥人来，不呢。迷遍你路 Lost in the dark Lost in the dust 要买吧耶买的哦这个吧这个哦这个好的暴击耶就在阿特姆里吧打过打过对对那会是那他然后来地耶我能得先杀了你啊假如就是假如真的假如真的假如然后得先你投票来提莫里波鲁苏拉里亚亚来就伊安闹来谁的家娃来把这个都别的 message 都也发给他鼓励天他才有鼓励哦卖吧哎等我这个卖的所以我那包钱也卖的拿来呀所以你刚刚就说肉银呀碰表拿他不会的没人拿来所以不在这说你的我都之前就说骗不了闹的我都之前也给卖吧哎后面的 video 来对一下地下阿透比较压抑的那个就是压抑的 reaction 来的就是他保持以后就是他 appreciate 老的你呢 no be out 就是他不算的没必要就是 sponsor 比较特别吗你地下风扇比较等下再来比较等来没好不错哎好的吧可能没有 reaction 的送你继续阿贝的阿诺继续的买那个保持的心理素质呢就是他比较微分好就是